လူရင်းတွေကျမလို့ခံတာကြပါစေတော်လန်ဒီသာလို့လေအပြင်းလားအသေးအသေးသာဘူးလားနော်အနာတော့နာတော့ငါပါဦးတဲ့ခါတန်တော်ချာလိုက်ရပေါ်မှာဆက်မလို့တော့ဒါတင်းလို့ရှိရဒုရန်ပြီနေဘာလို့ရတော့ဒီသာလို့လေဆရာတော်နဲ့ရည်ပေါ်မှာကြပါစေI'm not saying. It was black line.